ဒီစင်ကာပူဂျော့ဖဲမှာကျွန်တော်တို့အဓိကဝင်ပြီးတော့ပါဝင်ဖြစ်တာကတော့တကယ်အတွေ့အကြုံရှိတဲ့လုံချင်ကန်ရင်းသေးရှိတဲ့ဗမာပြည်မှာပြန်လာပြီးအလုပ်လုပ်မယ်လို့ပြောတဲ့လူငယ်တွေကိုကျွန်တော်တို့ကြီးဝယ်ပြီးတော့မှဒီဘွဲကိုကျွန်တော်တို့ဝင်ရောက်ပြီးတော့ဆင်ပြန်နေတာဖြစ်ပါတယ်။အခုသင်းရှင်းလေးအနေနဲ့ကတော့ကျွန်တော်တို့အဓိကလိုအပ်နေတာတော့ကျွန်တော်တို့ကတော့ production ရောတစ်ဖက်ကဒစ်စတရီဘျူရှင်ရောလုပ်တဲ့ကုမ္ပဏီဖြစ်တဲ့အတွက်ကြောင့်ပရိုဒက်ရှင်ဘက်ကလည်းပဲကျွန်တော်တို့အဓိကလိုအပ်နေတာတော့ကျွန်တော်တို့ကတော့ The economy is expanding. There's a lot more companies, both domestic and international. So there are a lot better and more job opportunities. That's an obvious one, but I think there are less obvious answers, which is, you know, I consider private work as community service, and I think when you come back to Myanmar, you're not just working a job, you have the opportunity to really transform a country, both by developing people that you work with, but also developing really good products.